ရမ်းမှာကျန်းနေတဲ့ကရီတာမိတ်ကိုစကီကြကြတုံးတက်ချင်တော့ဒီဗီဒီယိုလေးကိုတစ်ချက်လောက်ကြည့်သွားလိုက်ပါနော်ကျွန်တော်ကရီတာရဲ့စကေးကွန်ဘိုတွေကိုရှင်းပြပေးပါမယ်ကရီတာရဲ့ရမ်းမှာကျန်းနေတဲ့ကရီတာမိတ်ကိုစကီကြကြတုံးတက်ချင်တော့ဒီဗီဒီယိုလေးကိုတစ်ချက်လောက်ကြည့်သွားလိုက်ပါနော်ကျွန်တော်ကရီတာရဲ့စကေးကွန်ဘိုတွေကိုရှင်းပြပေးပါမယ်ကရီတာရဲ့ SK1 က enemies ကိုရေလိုင်းပုံသဏ္ဍာန်ပြင်ချင်းကတ်သွားပြီးတော့မူလနေရာကိုပြန်ရောက်လာတာကိုလည်းကျွန်တော်တို့တွေ့ရတယ်နော်။ဒါပေမဲ့ SK1 ကိုကိုလိုချင်တဲ့နေရာကိုရောက်ချင်နေဆိုရင်တော့ SK1 ကူတောင်းလည်နေတဲ့အချိန်မှာပဲနောက်ထပ်တစ်ချက်ထပ်နှက်ရမှာပဲဖြစ်ပါတယ်နော်။အဲ့ဒါဆိုရင်ကျွန်တော်တို့တွေ SK2 လေးကိုတစ်ချက်လောက်သွားကြည့်လိုက်ရအောင်။ကရီတာရဲ့ SK2 လေးကရေလိုင်းလေဝေပုံသဏ္ဍာန်ပေါ်လာပြီး enemy ကိုတစ်ချက်လေးပေါ်မှာ stand စေမှာပဲဖြစ်ပါတယ်နော်။ကရီတာရဲ့ SK1 SK2 ကွန်ဘိုတို့အခုလိုပဲကျွန်တော်တို့အသုံးပြုရမှာပဲဖြစ်ပါတယ်။ကရီတာရဲ့ ultimate အနေနဲ့ကတော့ရေထဲကို diamond ပစ်ထိုးသွားပြီးတော့ရေထဲမှာငါးတွေဖမ်းလာပဲဖြစ်ပါတယ်နော်။ဒါပေမဲ့ငါးတွေပါသလားဆိုတော့ငါးတွေပါမလာပါဘူး။ scale ကိုမှအသုံးပြုနေရတော့ scale 1 scale 2 rt ဆိုပြီးတော့သုံးရမှာပဲဖြစ်ပါတယ်နော်။အဲ့ဒါဆိုကျွန်တော်အခုပြောပြပေးတဲ့ combo လေးကိုအသုံးပြုပြီးတော့ဆောင်းနေမှာရေမချိုးတဲ့အကောင်တွေကိုကရီတာကင်ပြီးကျွန်တော်တို့တွေရေလိုက်ချိုးပေးလိုက်ကြရအောင်ဗျာ။ကျွန်တော်ကို feed drink guide လာမိထားတဲ့အတွက် feed drink guide လေးကိုကျွန်တော်ဖြည့်ပေးမယ်။feed win ရဲ့ scale 1တော့ enemy ကို damage ပေးလိုက်တာပဲဖြစ်ပါတယ် enemy ကိုထိအောင် damage ပေးလိုက်တာနဲ့စစ်စစ်ဆိုးတဲ့ spell လေးကပွင့်နေမှာပဲဖြစ်ပါတယ် scale 2ကတော့ enemy စီကို blink တစ်ချက်ခုံသွားခြင်းပဲဖြစ်ပါတယ်နော် enemy ကို scale တွေထိအောင်တွန်းလိုက်တိုင်းစစ်စစ်ဆိုးတဲ့ spell လေးကပွင့်နေမှာပဲဖြစ်ပါတယ်စစ်စစ်ဆိုးတဲ့ spell လေးကိုတွန်းလိုက်မယ်ဆိုရင်ကိုယ်ရင်ထဲမှာရှိနေတဲ့ enemy ကကိုယ်နောက်ကိုလိုက်လာမှာပဲဖြစ်ပါတယ် feed win ရဲ့ scale 1 cooldown ကြာချိန်က60စက္ကန့်ပဲဖြစ်ပါတယ်အဲ့ဒါဆိုရင်အဲ cooldown ကြာချိန်ညွန်နေတော့အောင်ကျွန်တော်တို့ဘလို့သုံးမယ် scale 1 cc ဆိုပြီးတုံးလိုက်မယ်ဆိုရင် scale 1က cooldown ညွန်နေသွားတာကိုလည်းကျွန်တော်တို့တွေ့ရပါတယ် feed win ရဲ့ rd က passive 4ချက်ပြည့်မှ rd ကိုတုံးလို့ရတာပဲဖြစ်ပါတယ်အဲ့ဒါဆို feed win ကို passive 4ချက်ပြည့်အောင်ကျွန်တော်တို့ scale တွေကိုဘလို့သုံးမလဲ scale 1 scale 2 cc ဆိုပြီးတုံးလိုက်မယ်ဆိုရင် cooldown လေးတွေညွန်နေသွားပြီးတော့ scale 1scale 2ဆိုပြန်တုံးလို့ရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ RD ထောင်းလို့ရပါပြီเนาะ guide လေးကိုကြည့်ပြီးတော့အသုံးပြုလို့အဆင်ပြေကြပါစေเนาะ oh my god wow tiger attack ကို scale ကြကြတုံးတက်ချင်တော့ဒီဗီဒီယိုလေးကိုကြည့်ပါစေခြင်းလဲ tiger attack မှာ scale တွေတုံးလိုက်လို့ခေါင်းမော်က passive ကလေး၄ချက်သာပြည့်သွားတယ်ဆိုရင်တော့ tower ပြည့်တဲ့ပထမဆုံးသောတစ်ချက်ကို tiger ရဲ့အနေနဲ့ damage ခံနိုင်ပါတယ်လုံးဝသွေးမလျော့ပါဘူးเนาะ tiger ရဲ့ scale 1 scale 2တွေကိုတော့ကျွန်တော်မပြောပြတော့ဘူး combo ဘယ်လိုတုံးရလဲဆိုတာတော့ကျွန်တော်ပြောပြပေးမယ်ပထမဆုံးပြောပြပေးမယ် combo ကတော့ flick က rd ပဲဖြစ်ပါတယ်ဒီ combo ကတော့ enemy ဘက်မှာ flame shot တွေပါတယ်ပါလာရင်လုံးဝအသုံးပြုလို့အဆင်မပြေပါဘူးเนาะ second combo အနေနဲ့ကတော့ rd flicker ပဲဖြစ်ပါတယ်เนาะ rd flicker ကိုအသုံးပြုတတ်ဖို့ဆိုရင်ဘယ်လိုလဲဆိုရင် enemy ရဲ့အကွာအဝေးကိုကိုယ်ကလည်းအချိန်ဆဖို့အတွက်လိုအပ်ပါတယ် enemy ရဲ့အကွာအဝေးကိုကောင်းကောင်းမွန်မွန်ချိန်ဆတတ်နိုင်မှာ RD flicker ကိုအသုံးပြုလို့အဆင်ပြေမှာပဲဖြစ်ပါတယ်ဒီ combo ကတော့ tiger ရဲ့အတွက်အကောင်းဆုံး combo ပါပဲနောက်တတိယ combo အနေနဲ့ကတော့ enemy နဲ့ကိုယ်နဲ့ဝေးနေရင် scale 2 RD flicker အသုံးပြုရမှာပဲဖြစ်ပါတယ်နော်ကျွန်တော်ပြောပြတဲ့ combo လေးတွေကိုအသုံးပြုပြီးတော့ run မှာကောင်းကောင်းအသုံးချနိုင်ပါစေလို့ကျွန်တော်မျှော်လင့်ထားပါတယ်နော်